ဟော်မုန်းဓာတ်ပြင်းတဲ့စီးနှက်ဟာအထီးတွေကိုမိတ်လိုက်ဖို့စိတ်ဝင်စားတဲ့အမတွေကိုဆွဲဆောင်ရမှာကူညီပေးပါတယ်။တမင်မျိုးစိတ်တွေထဲမှာတော့ဒီသားကောင်ဟာအကြီးဆုံးဖြစ်ပါတယ်။အရွယ်ရောက်ပြီးသားအထီးတစ်ကောင်ဟာပခုံးအထိအမြင့်2 မီတာကျော်ရှိပြီးကမ္ဘာပေါ်မှာအကြီးဆုံးအဆွဲမျိုးပိုင်ဆိုင်ထားပါတယ်။သူ့ရဲ့ကျေပြန့်တဲ့အဆွဲတွေဟာ1.8 မီတာအထိပြန်ကားနိုင်ပါတယ်။ဒီအထီးအိုကြီးဟာသူ့ရဲ့စွမ်းအားနဲ့ကြီးစိုးမှုကိုပြသဖို့အတွက်အဆွဲတွေကိုတစ်ပင်အကိုင်းခတ်တွေနဲ့ရိုက်ခတ်တတ်ပါတယ်။သူ့ရဲ့ထူးခြားတဲ့အနက်ဟာအမတော်ဒီအပေါ်မှာနက်နက်ရှိုင်းရှိုင်းဆွဲလန်းသွားစေပါတယ်။သူဟာရှစ်ချေခွာတွေကိုတုံးပြီးမြေကြီးပေါ်မှာကျင်းတူးပါတယ်ပြီးတဲ့အခါဟော်မုန်းတွေအများကြီးပါတဲ့စီးတွေကိုအဲ့ဒီကျင်းထဲကိုစွန့်ထုတ်ပါတယ်ဒီနည်းနဲ့ပဲအနီးနားကအမတွေကိုဆွဲဆောင်တာဖြစ်ပါတယ်။အမတွေရောက်လာခြင်းဟာမိတ်လိုက်ဖို့အခွင့်အရေးရတယ်လို့ဆိုလိုတာပါဒါပေမဲ့တစ်ဖက်မှာတော့စိန်ခေါ်သူတစ်ကောင်ဟာတောအုပ်ထဲကနေထွက်လာပါတယ်သူကလည်းမိတ်လိုက်ခွင့်ကိုတောက်တနေတာပါသူတို့မှမိတ်လိုက်ခွင့်အတွက်တိုက်ခိုက်ဖို့ကလွယ်ပြီးတခြားရွေးချယ်စရာမရှိတော့ပါဘူး။နွေရာသီတစ်လျှောက်လုံးအစာကောင်းကောင်းစားထားရတဲ့အတွက်အထီးအိုကြီးဟာအားရင်ပြည့်ရှိနေပါတယ်။သူ့ရဲ့လေပင်ကြွက်သားတွေဟာပြင်းပြင်းထန်ထန်ဖောင်းကြွနေပါတယ်။သူ့ရဲ့ကီလိုဂရမ်30ရှိတဲ့အဆွဲတွေဟာအားကောင်းတဲ့လက်နက်တွေဖြစ်အသုံးပြုပါတယ်။မကြခင်မှာပဲသူတို့ရဲ့အဆွဲတွေဟာတစ်ခုနဲ့တစ်ခုချိတ်မိသွားပါတယ်။ဒီလိုကြီးမားတဲ့ဥချိုတွေဟာပြင်းထန်တဲ့ဒဏ်ရာတွေကိုအလွယ်တကူဖြစ်စေနိုင်ပါတယ်။ဒါပေမဲ့သူတို့ဟာမျိုးပွားဖို့အတွက်ရဲရဲဝံ့ဝံ့တိုက်ခိုက်ကြပါတယ်ဒီတိုက်ပွဲဟာခွန်အားနဲ့ခံနိုင်ရည်ကိုစမ်းသပ်တာတင်မကပဲစိတ်သက်ခွန်အားကိုလည်းရှင်ပြိုင်တာဖြစ်ပါတယ်ပြင်းထန်တဲ့တိုက်ပွဲအပြီးမှာတော့အထီးအိုကြီးဟာအတွေ့အကြုံတွေနဲ့အတူစိန်ခေါ်သူကိုအနိုင်ယူလိုက်ပါတယ်သူဟာအမတွေနဲ့မိတ်လိုက်ဖို့တီးသန့်အခွင့်အရေးကိုရရှိသွားပါတယ်